Di kalau mah, wanjai wanjau yoga gua kan saya dapat. Wanjai wanjau pilih visu yang kan saya naik melakukan garo. Apa sih je, lipa je, mai mata apa je, wanai mah cuci lipa je ne, wanai mah tuisa lipa je lu pilih. ตลาดราสิมาเก่งพี่โบนี่ก็ล้านเนี่ยมั้ยล่ะสิแต่มาเมาในตัวเลยฮะเวงเวียนเนี่ยพี่สาวเนี่ยยี่ที่ไกลมากกว่าสวยนี่อะไรลูกแต่มาเมาในตัวเลยก็เปล่าเลยล่ะสิมาตลาดราเย่เชิงกันแล้วนี่ฮะชอบแต่เด็กเส้นยาวสีนี่พี่เชื่อเลยแล้วสุดเอ็มมูลงานเลยโจ้สายเนี่ยจะเส้นยาวลงงานเลยสาดเนี่ยพี่พี่ได้จ้าวที่เนี่ยกงไปแล้วมาสิมาเก่งพี่สาวนี่เนี่ยลูกที่ได้แข่งพี่ตัวเลยก็ขมันท่าก็แต่มาพี่สาวเนี่ยตัวเลยเ
ပြေးသွားရင်လူတွေကရေလမ်းကိုတိတ်သုံးကြတော့မယ်မထင်ဘူး။ဒလားဘက်ကိုလိုင်းကားပြေးတယ်ဆိုရင်တော့ကျွန်တော်တို့တန်ပံမောင်းနေသူတွေအတွက်အခက်အခဲရှိလာနိုင်တယ်။အရင်တရားတွေတုန်းကလည်းနမူနာရှိပြီးသားလေလို့ဒလားအစိမ်းကမ်းမှာတန်ပံပြေးဆွနေသူတို့ကပြောပါတယ်။ရခိုင်ရွှေပြည်သားတရားအောင်စီရဲ့တရားတွေမတိဆောက်ခင်ကအဲ့ဒီတရားတွေအနီးမှာတန်ပံဂိတ်တွေရှိခဲ့ပြီးတရားတွေတိဆောက်ပြီးစီးချိန်မှာတော့တန်ပံမောင်းနေသူတွေမရှိတော့ပဲလှေရောင်းချပြီးတခြားအလုပ်တွေပြောင်းလဲလုပ်ကင်ခဲ့ကြရတာဖြစ်ပါတယ်။လက်ရှိမှာရန်ကုန်ဒလားတရားပြီးစီးဖို့နီးကလာကြောင်းပိုင်ရှင်ထံကငားရံပြီးလောက်ကန်နေတဲ့တန်ပံတမားတချို့ဟာတရားပြီးဆုံးရင်အခြေအနေတွေအပေါ်မူတည်ပြီးတခြားလုပ်ငန်းပြောင်းလဲလောက်ကန်ဖို့စဉ်းစားနေကြတယ်လို့လည်းသိရပါတယ်။တရားပြီးလို့အခြေအနေမကောင်းတော့ဘူးဆိုရင်တော့အုံနာကိုပြန်အပ်ပြီးတခြားအလုပ်ပြောင်းလို့ရမှာပဲ။သုံးဘိန်းမောင်းတာဖြစ်ဖြစ်ကယ်ရီဆွဲတာဖြစ်ဖြစ်လောက်ရမှာပဲ။အခြေအနေကိုတော့စောင့်ကြည့်ရအောင်မယ်။အခုကကျွန်တော်တို့ကတအိုးကိုကြက်300 400လောက်ယူပြီးလိုက်ပို့ပေးနေတာ။တစ်ခေါက်သွားရင်10ဦးတင်တယ်သုံးကောက်လောက်လူရရင်တနေ့တာအတွက်အဆင်ပြေတယ်လို့ရန်ကုန်ဘက်ချမ်းကတံပံပြေးဆွနေသူတို့ကလည်းပြောပါတယ်ရန်ကုန်ဘက်ကဖုန်ကြီးလန်းနဲ့ဒလဘက်ချမ်းဘိုမင်းရောင်လန်းတို့ကိုဆက်သွယ်ပေးမယ်အဲ့ဒီမြေကိုတရာကိုတောင်ကိုရီးယားနိုင်ငံစီးပွားဖွံ့ဖြိုးမှုပူးပေါင်းဆောင်ရွက်ရေးရမွေငွေ EDCF ချေငွေမြန်မာအစိုးရထဲ့ဝင်ငွေတို့နဲ့တိစောက်ဖို့တမနာဦးသိန်းစိန်အစိုးရလက်ထက်2012ခုနှစ်အောက်တိုဘာလမှာသဘောတူခဲ့တာဖြစ်ပါတယ် NLD အစိုးရလက်ထက်မှာတော့အသေးစိတ်သဘောတူညီမှုတွေထပ်မံပြုလုပ်ပြီးနိုင်ငံတော်တိုင်းမှာပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်ကိုယ်တိုင်တက်ရောက်ကပနက်ရိုက်ပြီးလုပ်ငန်းစတင်ခဲ့တာဖြစ်ပါတယ်ဒါပေမဲ့စစ်တပ်ကအာဏာသိမ်းခဲ့တာကြောင့်လုပ်ငန်းတွေကြန့်ကြာပြီးတတ်မှတ်ပြည်စည်းချိန်ထဲနောက်ကျနေတဲ့စီမံကိန်းလေးဖြစ်ပါတယ်ခင်ဗျာ